collaboration သတင်းနဲ့မီဒီယာကရဲ့ network media group ရဲ့ podcast အစီအစဉ်ကလည်းကြိုးဆိုပါရယ်ဒီအစီအစဉ်ကတော့တိုင်းသားဒေတာ retail ကအဖြစ်ပြက်တွေနဲ့ဆက်ဆက်တဲ့သတင်းတွေကိုစူးစିင်းဆက်ပေးနေတာဖြစ်ပါတယ် NMG ရဲ့ podcast ထုတ်လွှင့်ချက်တွေကိုဓာတ်ရိုက်နားဆင်နိုင်သလို download လုပ်ထားပြီးတော့အဆင်ပြေတဲ့အချိန်မှာနားထောင်ရင်လည်းရပါတယ်ကျမအားမိပါ ဒီနေ့ဒရင်ွေတဲမှာတော့ கிரெ မီပြ புசோ မျိုးแหนမှာစစ်ကောင်စီတပ်ကดรอปบ ோம் နဲ့တိုက်ခိုက်ခဲ့တဲ့အတွက်အယက်သားကလေးငယ်၃ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ဗကෝတိုင်းညောင်လေးပြင်ခရိုင်မှာစစ်ကောင်စီတပ်ကနေအိမ်၁၂၀ကျော်ကိုမိရှို့ဖျက်ဆီးခဲ့ပါတယ်။ကရင်ပြည်နယ်မှာတော့ BGF တပ်သား၂ယောက်နဲ့ခရဲန်းတွေနဲ့အတူကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNL ပူပေါင်းတပ်ဖွဲ့စီကိုလာရောက်အလင်းဝင်ခဲ့ပါတယ်။စစ်ကောင်စီကထုတ်ဝေလိုက်တဲ့နှောင်းတန်းငွေစက္ကူတွေကို ပုဂ္ဂလိကပန်းတွေနဲ့ငွေကြေးဝင်ဆောင်မှုလုပ်ငန်းတွေမှာတုံးဆွဲတာမျိုးမဟုတ်ကြဘို့အမျိုးသားညီညွတ်ရေးအစိုးရအညူကြီးကတားမြစ်လိုက်ပါတယ်။သတင်းပေးပို့ချက်တွေထဲမှာတော့စစ်အာဏာသိမ်းပြီးတဲ့နောက်နှစ်နှစ်ကျော်ကာလအတွင်းခရနီပီမာစစ်ကောင်စီတပ်ကအရတားပြည်သူ300ကျော်ကိုတက်ဖြတ်ခဲ့တယ်ဆိုတဲ့အကြောင်းသတင်းပေးပို့ချက်ကိုကြားကြားမှာပါ။အခုတော့သတင်းတွေကိုကျွန်မနဲ့ဒီကို software နဲ့တင်ဆက်ပေးသွားမှာပါ။ ပြာဂရနီပီနဖူဆိုမ er ျိုးနဲ့၈ဘက်ချ Bless ဲမှာတိုက်ပွဲဖြစ်ပွားတာရှ Kait ိပဲယော်တရာတဲကိုစစ်တပ်ကဒရုန်းနဲ့တတ်ခိုက်တဲ့အတွေ့အရက်တာကလိငဲ့တော့အောင်ထိခဲ့တဲ့ရန်ရရှိသွားတယ်လို့ဒိတာခင်တွေကပြောပါတယ်ဖူဆိုမျိုးနဲ့၈ဘက်ချဲမှာရှိတဲ့ပြည်သူလူထုတွေနေထိုင်တဲ့ယော်တရာတဲကိုစစ်ကောင်စီရဲ့အမတ်ဆက်လီတမ်းမြင့်စစ်လိချင်းရင်ချောင်းဘက်ကနေတိုက်ပွဲဖြစ်ပွားတာရှိပဲဩဂတ်စ်လ23ရက်နေ့ကဒရုန်းနဲ့ဘုံကျဲတတ်ခိုက်ခဲ့တဲ့အတွေ့အခုလိုကလိတွေထိခဲ့တဲ့ရန်ရရှိသွားတာဖြစ်ပါတယ် စစ်ကောင်စီတပ်ကဒရုန်းနဲ့ဘုံကျဲတက်ခတ်ခဲ့တဲ့အတွက်ရွာထဲမှာရှိတဲ့နေတစ်လုံးထိမှန်ပျက်စီးခဲ့ပြီးအသက်ဆနစ်အရွယ်၊ခုနှစ်အရွယ်နဲ့ရှစ်နှစ်အရွယ်ကလေးငယ်သုံးယောက်ထိခိုက်ဒဏ်ရာရှိခဲ့ပါရယ်။အဲ့ဒီထဲကကလေးငယ်တစ်ယောက်ကတော့အနှဲငယ်စိုးရင်ရတယ်လို့ KND ရဲ့ဘိုဟိုတည်နေပြင်ချိုင်းဌာနကထုတ်ပြန်ထားပါရယ်။စစ်ကောင်စီရဲ့တပ်ဖွဲ့တွေကတိုက်ပွဲဖြစ်ပွားတာမရှိတဲ့အရဲသားပြည်သူတွေနေထိုင်တဲ့ရွာ里ထဲမှာကြာခဏလက်နေကြီးနဲ့ပိတ်ခဲ့တာဒရုန်းနဲ့လာရဘုံကျဲတောင်တွေပြုတ်လို့ပြီး အယက်သားတွေကိုရန်သူလို့ပြစ်မှတ်ထားကရွေချက်ရှိရှိတတ်ခိုက်နေတဲ့အတွေ့ဒါဟာဆစ်ရောက်ဆွေးမှုကိုပေါပေါတီတီချွတ်လွတ်နေတာလို့ KNDF ကဆိုပါတယ်ဆိယနာတင်းငယ်တဲ့2021ခုနှစ်ဖေဖော်ဝါရီလတရနေ့ကနေဒီနေ့2023ဇူလိုင်လ31ရက်နေ့အထိကရီနီပြည်နယ်ထမ်းမှာဆစ်ရေနိုင်ငံရေးလူခုရေချုပ်ပေါက်ခံရတာနဲ့ပတ်သက်လို့အယက်သားပြည်သူတက်ပြက်ခံရသူ395ယောက်လူချင်းတတ်ခဲ့ခံရမှု982ကျင်းရှိပြီလို့ တိုတက်သော கிர ီ னி பிதுயே အားစု PKPF က ஆகஸ்ட் 10ရက်နေ့မှာထုတ်ပြန်ထားပါတယ် ပခိုးတိုင်းညောင်လေးပင်ခရိုင်တဲတုံးပတ်အတွင်းစစ်ကောင်စီတပ်ရဲရွာတွေတဲမိဝင်ရှုံမှုကြောင့်နေအိမ်အလုံးရေ120လုံးလောက်မီးလောင်ပျက်စီးသွားတယ်လို့ဩဂတ်စလ23ရက်နေ့မှာ KNU ဗဟုကထုတ်ပြန်ပါတယ် KNU ကတူးလေအုတ်ချုပ်နယ်မြေခလဲလွီထူညောင်လေးပင်ခရိုင်တပ်မဟာ3မုံမြို့နယ်ထဲဩဂတ်စလ9ရက်နေ့မနက်9:00အချိန်လောက်မှာစစ်ကောင်စီတပ်ရဲခမရ9 အာရှ60လောက်ရှိတဲ့အခွင့်အရေး၊ကင်းရဲမျိုးသားလူမျိုးရေးတက်မလို့ KNLA တရင်ရှစ်အပြင်လက်အောက်ခံပူပေါင်းတက်တွေအခြား အောက်ကြအင်းရွာအနီးမှာတိုက်ပွဲဖြစ်ပွားခဲ့ပါတယ်ခမရငါတက်ကအောက်ကြအင်းရွာရဲ့ကိုဝင်ရောက်ပြီးတော့နေအိမ်26လုံးကိုမိရှုဖြစ္စည်းခဲ့ပါတယ်ပြီးခဲ့တဲ့ဩဂတ်လ16ရက်နေ့ကလည်းစတက်က KNU မုံမြုတ်နယ်အုတ်ချုံနယ်မြေအတွင်မှာရှိတဲ့အင်ဂျီစူးစုပေါင်း148လုံးလောက်ရှိတဲ့ NaN ကုန်းရွာရဲ့ကိုဝင်ပြီးအိမ်အလုံးရေ28လုံး၊စပကြီး16လုံး၊တဲ7လုံးနဲ့တခြားအိမ်ပေါင်းပစ္စည်းတွေအလုံးကိုမိရှုဖြစ္စည်းသွားခဲ့ပါတယ် အဲဒါပြင် KNU ထင်းချုံနယ်မြေလေဒူမျိုးနယ်ထဲမှာလည်းဇူလိုင်လ17ရက်နေ့ကစစ်ကောင်းစီတပ်ရဲ့ခမာရ246ခမာရ439ခမာရ3539ပြူစောထီနယ်ရဲတပ်ဖွဲ့ပူပေါင်းတပ်တွေနဲ့ခရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNL လေလက်အောက်ခံတပ်ရင်း9ကိုနယ်ပူပေါင်းတပ်တွေအကြမ်းမှာ200ရွာအနီးတိုက်ပွဲဖြစ်ပွားခဲ့ပါတယ်။ဩဂုတ်လပထမအပတ်မှာလည်းစစ်တပ်နယ် KNL တပ်ရင်း9နယ်လက်အောက်ခံပူပေါင်းတပ်တွေအကြမ်း200ကျွာ ဒီမှာတိုက်ပွဲဖြစ်ပွားခဲ့ပြီးအဲ့ဒီရွာတဲ့အင်ချီစုစုပေါင်း126လုံးရှိတဲ့ထဲက68လုံးကလည်းမိလောင်ပျက်စီးခဲ့ရပါတယ်။မြန်ကြားစောက်တဲ့ BGF တပ်နယ်နေကတက်သားတက်ဟွားလက်နဲ့ခဲရန်တဲ့အတူကင်းရမျိုးသားလူမျိုးရီတက်မတော် KNL ပူပေါင်းတက်ဖွဲ့စီကိုလာရောက်လေးဝင်ခဲ့ပါတယ်။2023ခုနှစ်ဩဂုတ်လ18ရက်နေ့မှာမြန်ကြားစောက်တဲ့ BGF တပ်နယ်နေက သက်တားတယောက်ဟာလင်းနဲ့ခရရန်တဲ့အတူကင်းအမျိုးသားလွတ်မြောက်ရေးတ िम တော် KNL နဲ့ပူးပေါင်းတက်ဖွဲ့စည်းကိုလာရောက်လင်းဝင်ခဲ့တယ်လို့ KNU ဘိုက August 24ရက်နေ့မှာထုတ်ပြန်ထားပါတယ်။စစ်ကောင်စီတည့်ရဲ့မတရားဖိနှိပ်အုပ်ချုပ်မှုစနစ်ကိုမနှစ်သက်တဲ့အတွက်တော်လန်ရေးပြီးဆုံးတဲ့အထိ KNL ပူးပေါင်းတက်ဖွဲ့တွေနဲ့အတူအနာရှင်စနစ်ကိုတွန်းလှန်တိုက်ထုတ်တိုက်ပွဲဝင်သွားမယ်လို့ BGF တက်တဲ့နေ့ကတက်သားအောင်ကိုဦးကပြောပါတယ်။ M60 A1 လက်ကြီးပေါင်း၅ပေါက်နဲ့ 5556ချီတောင်တရာ950တောင်လုံးကိုယူဆောင်လာပြီး KNL ပူပေါင်းတပ်ဖွဲ့တွေစီမှာလာရောက်ပူပေါင်းခဲ့တယ်လို့ KNL Cobra စစ်ကြောင်းစစ်စီရင်မှုဗိုလ်ဒဘောကပြောပါရယ်စစ်စီရင်မှုဗိုလ်ဒဘောကစုတော်ငွေပြိုင်ထိုင်းဘက်ဝင်9000တိတိကိုချင်းမြစ်ခဲ့ပါရယ်စစ်ကောင်စီတပ်ကလက်ကတောင်တာဝါတိုင်စကန်ကိုပြောင်းလဲရရှိရေးအတွက်ဇူလိုင်လ24ရက်နေ့ကနေစပြီးဒီနေ့အထိတလကြာကြာထိုးစစ်ဆင်ခဲ့ပေမဲ့ KNL ပူပေါင်းတပ်ဖွဲ့တွေရဲ့ပျောက်ကြားပစ်ခဲ့မှုကြောင့်အရာရှိအပါဝင် ထ िख ကြကြဆုံနာတွေများပြားခဲရလို့လေချောင်းပစ်ကုတ်ကိုအသုံးပြုနေရပါတယ် စစ်ကောင်စီကထုတ် వే တဲ့တရားမဝင်နှစ်တောင်းတန်ငွေဆက်ကူတွေကိုပုတ်ကလိကဘဏ်တွေနဲ့ငွေကြေးဝင်စာမှုလုပ်ငန်းတွေမှာတုံးဆွဲတာမျိုးမလုပ်ကြဘို့အန်ယူဂျီအကျန်းဖတ်မှုတိုက်ဖြတ်ရေးဗဟိုအဖွဲ့ကတားမြစ်ထုတ်ပြန်ပါတယ်စစ်ကောင်စီကထုတ် వే တဲ့နှစ်တောင်းတန်ငွေဆက်ကူတွေဟာတရားမဝင်ငွေဆက်ကူတွေဖြစ်ကြအမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီဂျာကာလာဗဟိုဘဏ်ကထုတ်ပြန်ကြေညာထားပြီးဖြစ်ပါတယ်တရားမဝင်နှစ်တောင်းတန်ငွေဆက်ကူတွေကိုလက်ဝယ်ထားရှိတာအရင်းဝင်လို့တာတနီနေ့ ဒီနယ်လွဲပြောင်းတာတွေကအကျန်းဖတ်မှုတိုက်ဖြည့်ရေးဥပဒေအခန်း၁စနစ်မှာပေါ်ပြထားတဲ့အကျန်းဖတ်မှုကိုငွေကြီးထောက်ပတ်မှုဆိုင်ရာပြစ်မှုတွေနဲ့ပတ်သက်ပြီးတော့ကျူးလွန်ရရောက်တယ်လို့အန်ယူဂျီအကျန်းဖတ်မှုတိုက်ဖြည့်ရေးဗဟိုအဖွဲ့ကထုတ်ပြန်ပါတယ်ဒါကြောင့်ပြည်တွင်းမှာရှိတဲ့ငွေကြီးနဲ့ပတ်စည်းစစ်မှုမှာအဓိကကျတဲ့အခန်းကဏ္ဍကငွေကြီးဝင်ဆောင်မှုလုပ်ငန်းတွေကိုဆောင်ရွက်နေကြတဲ့ပုဂ္ဂလိကဘဏ်တွေငွေကြီးဝင်ဆောင်မှုလုပ်ငန်းတွေအနေနဲ့နှစ်တောင်းတန်ငွေဆက်ကူတွေကိုလက်ဝယ်ထားတာမျိုးအယောင်းဝယ်လှုပ်တာမျိုး တို့တနီးနီးနဲ့လွဲပြောင်းတာမျိုးတွေမဟုတ်ကြဘို့တာမြင့်ထုတ်ပြန်လိုက်တာဖြစ်ပါတယ်ပြည်သူတွေအနေနဲ့လည်းတရားမဝင်ငတောင်းတန်ငွေစကူတွေကိုငွေကြေးလဲပမှုမှာအတိမတ်ပြလက်ခံသုံးဆရတဲ့ဘဏ်တွေအပြင်ငွေကြေးဝန်ဆောင်မှုလုပ်ငန်းတွေနဲ့အထောက်ထားတွေကိုအမျိုးသားညွညရဲ့အစိုးရ NUG ရဲ့အကြမ်းဖက်မှုတိုက်ဖြတ်ရေးဗဟိုအဖွဲ့အစည်းမှအသိပေးတိုင်ကြားကြဖို့ထိုက်တွန်းထားပါတယ်တာမြင့်ထားတဲ့အမိန့်ကိုမလိုက်နာဘူးဆိုရင်တော့အကြမ်းဖက်မှုတိုက်ဖြတ်ရေးဥပဒေနဲ့အရေးတားဆီးနိုင်တဲ့ အပြစ်ပေးအေးအေးယူသွားမယ်လို့ကြီးညာထားပါရဲ့အခုဆက်ပြီးတော့တင်ပေးဖို့ chat တက်ဖို့ကြားကြရမှာပါ စစ်တပ်ကအနာသိမ်းပြည်နာနှစ်နှစ်တာကာလအတွင်းဂရီနီပီနယ်မှာအရတားပြည်သူ300ကျော်ကိုစစ်ကောင်စီကတပ်ဖြတ်ခဲ့တယ်လို့ဂရီနီအမျိုးသားကာကွယ်ရေးတပ် KNDF ကပြောပါတယ်တံတားပြေဆုံးလို့ကိုဆောပွဲရတက်ဆက်ပြထားပါတယ်ရပ်ပိုင်းတွင်ကပြုလုပ်ခဲ့တဲ့ဂရီနီအိမ်မဲ့မောင်းတရာသခွားဝိုင်းမှာဂရီနီမျိုးသားများကာကွယ်ရေးတပ် KNDF ဥက္ကဋခူမီထူကခုလိုပြောဆိုလိုက်တာဖြစ်ပါတယ်စစ်ကောင်စီရဲ့ခုနပြောတဲ့ဒီ အတက်ပ <es> ြတ <región> ်မှုတွေကပေါ်တော့ဒီဂရီနီပြမဆိုရင်နှစ်နှစ်တာကာလတဲမှာဆိုရင်အရတပြည်သူပေါင်း300ကျော်ပေါ်တာအတအခန့်ခဲ့ရတဲ့အခြေအနေပေါ့နော်ဒါရှိခဲ့တယ်စစ်ကောင်စီတက်ကအရတပြည်သူတွေကိုဖမ်းဆီးနှိပ်ဆက်တက်ပြတ်တာအရတပြည်သူတွေရှိတဲ့နေရာတွေကိုရွေချက်ရှိရှိလက်နက်ကြီးပစ်ခတ်တာလီးနဲ့မုန်ကျဲတက်ခိုက်တာစစ်စစ်ရဲတက်လာတဲ့အခါမှာမြို့ရွာတွေကိုပစ်ခတ်ပြီးဝင်ရောက်လာတာစားတဲ့နီးတွေနဲ့ပြည်သူတွေကိုတက်ပြတ်ခဲ့တယ်လို့ KNDF ကဆိုပါတယ် ဒီခရေလာပိုင်ပါမှာဆိုမြောပြဲတယ်မှာဆိုရင်အရတာအဆ19ရောက်နိပါးပေါ့เนาะဒါဒီရပ်ပိုင်းတဲမှာပေါ့เนาะဒါပြစ်တာခံရတဲ့အလောင်းတွေကိုကျွန်တော်တို့ဟိုဘာလဲပြန်ရှာလို့မရအောင်ပြန်တောင်းလို့လို့မရပဲပေါ့เนาะဒီစေကောင်းစီကမြောပြဲမြွမြွဲတဲကိုပေါ့เนาะဝင်လာပြီးမှအသွေးပြမြလူသူတွေကိုပြစ်ထားလိုက်တာပေါ့ဘောเนาะ ဘသူဝတ္တိဘောနောကိုမသိရင်ပြီးောဆိုတဲ့ဘောနဲ့ဘောနောခုနပြောတဲ့တပ်ဖြတ်မှုတွေဘောနောဒါမြန်မာနိုင်ငံမှာဖြစ်ပြမဟုတ်ဘောနောတပ်ဖြတ်ခဲ့တယ်ဒါကြောင့်မလို့ဒီလွန်ကောလမ်းပေးဘောနောလွန်ကောမြို့ဝင်းလမ်းပေးတွေမှာဘောနောလူသူတွေအပေါင်းများစွာဘောနောပြီးခရဲလတွေမှာဘောနောဒါတပ်ဖြတ်ခံခဲ့ရတာရှိတယ်ဘောနောဒီလိုလူခုရင်ချိုးဖောက်မှုတွေကိုခရနီပီနက်ခုဲထဲမှာမဟုတ်ဘဲမြန်မာနိုင်ငံအ내မှာလဲစစ်ကောင်စီတက်ကလုဆောင်နေတယ်လို့ KNDF ဥက္ကဋ္ဌကပြောပါတယ် စက္ကွန်စီတက er ်ကကျူ well းလွန်နေတဲ့လူခွေ့ချိုးဖောက်မှုတွေဟာတာမန်လူခွေ့ချိုးဖောက်မှုတွေမဟုတ်တော့ဘဲနိုင်ငံတကာကသတ်မှတ်ထားတဲ့နိုင်ငံတကာရာဇဝတ်မှုတွေကိုစနစ်တကျကျူးလွန်နေတဲ့အဆင့်ကိုရောက်ရှိနေပြီလို့အမျိုးသားညွန့်ရည်အစိုးရ NGO လူခွေ့ရေးဆိုင်ရာဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဥအောင်မျိုးမင်းကပြောပါရစေ။အခုဖြစ်နေတာကျွန်တော်တို့တိုင်းပြည်ကတာမန်လူခွေ့အပိုင်30ကိုချိုးဖောက်နေဖို့ပြည်သူတွေကိုရန်သူလိုသတ်မှတ်ပြီးတော့ကျူးလွန်နေတဲ့ လူသားမျိုးနွယ်ကိုထိခိုက်တဲ့ယာဇဝဲ့မှု crime against humanity စစ်ပွဲဆိုင်ရာယာဇဝဲ့မှု war crime ဒါကကျွန်တော်ရဲ့ညင်အောင်လေးဖြစ်တဲ့ရိုဟင်ဂျာလူမျိုးမှာကျူးလွန်ခဲ့တဲ့ဂျီနိုဆိုက်အဲ့လိုမျိုးမှုမျိုးစနစ်တကျကျူးလွန်နေတယ်အဲ့တော့ဒါတာမလူခွေချိုးဖောက်တဲ့အဆင့်မဟုတ်ဘဲနဲ့ယာဇဝဲ့မှုတွေကျူးလွန်နေတဲ့ယာဇဝဲ့ကောင်တွေဖြစ်နေဒါကြောင့်မလို့ခုနလိုမျိုး statement ထုတ်ဝန်နေတာမှကတော့ပဲနဲ့ယာဇဝဲ့မှုကျူးလွန်နေတဲ့ယာဇဝဲ့ကောင်တွေကို အရေးယူမှုအစိတ်ကိုနိုင်ငံတကာပြစ်အောင်ကျွန်တော်တို့ဒါကိုလှုပ်ဆောင်လို့ရရှိပါလားစစ်ကောင်စီကချုပ်လို့နေတဲ့ရာဇဝတ်မှုတွေကိုလူ့ကွရေကောင်စီကနေတဲ့ဆင့်နိုင်ငံတကာနဲ့ကုလသမဂ္ဂကဦးဆောင်ပြီးလှုပ်ဆောင်နိုင်မယ့်အရေးယူမှုတွေကိုဆက်လက်ကြိုးပမ်းဆောင်ရွက်နေတယ်လို့ဥက္ကဋ္ဌမျိုးမင်းကဆိုပါတယ် ဒီနေ့ရတဲ့အစီအစဉ်ကိုတော့ကျမတို့ဒီမှာပဲရက်နာမှာဖြစ်ပါတယ်။တိုင်းသားဒေသတွေကအဖြစ်အပျက်တွေနဲ့ဆက်ဆက်တဲ့သတင်းတွေကိုသတင်းမီဒီယာကွန်ရက်ဝိုင်းတော်သားတွေကနေတင်ဆက်ပေးနေတာဖြစ်ပါတယ်။သတင်းမီဒီယာကွန်ရက်သတင်းဌာနရဲ့ပေါ့ကတ်ထုတ်လင်းချက်တွေကိုနားဆင်နေကြရဲမိဘပြည်သူအလုံးွှင်လန်းချမ်းမြေကြပါစေွှင်